ဒီနေ့ကတော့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 
ဲ့မြန်မာနိုင်ငံမှာယောဂဖြစ်ပွားမှုနှုန်းကျဆင်းစေရန်အတွက်ပြည်သူ့ကျန်းမာရေးဦးစီးဌာနအမျိုးသားတီဘီယောဂတိုက်ဖျက်ရေးစီမံကိန်းနဲ့ဒီယူနီယံအဖွဲ့တို့ပူးပေါင်းဆောင်ရွက်အကောင့်ထည့်ဖော်တဲ့တီဘီယောဂရှာဖွေတွေ့ရှိမှုနှုန်းမြင့်တင်ရေးစီမံချက်အနေနဲ့ပြုလုပ်ပေးတာဖြစ်တယ်လို့သိရပါတယ်တီဘီယောဂါဖြစ်ပွားမှုကျဆင်းစေဖို့ဆောင်ရွက်နေတာနဲ့ပတ်သက်ပြီးချမ်းအေးသာဆန်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဒေါက်တာလင်းလင်းချက်ကအခုလိုပြောပါတယ်ကျမတို့နိုင်ငံကတီဘီယောဂါဖြစ်များတဲ့22နိုင်ငံထဲမှာပါဝင်နေတဲ့ကျမတို့အနေနဲ့တီဘီယောဂါကိုယခုလိုအချိန်ဟုန်မြင့်ပြီးတော့ကွင်းစင်းရှာဖွေတဲ့လုပ်ငန်းတွေကိုဆောင်ရွက်လာတာပါ2012ခုနှစ်ကလေးကကျမတို့ဒီလုပ်ငန်းတွေကိုစတင်ခဲ့တာအဲ့တော့ဒါကို accelerated case finding လို့ခေါ်ပါတယ်ဒီမှာကျမတို့လူနာတွေကို6ဆိုးတဲ့လူနာတွေကိုနှစ်ပတ်အတည်း6ဆိုးတဲ့လူနာတွေကိုရှာဖွေမယ်သူတို့ကိုတလိပ်စစ်ဖို့တလိပ်ခွက်တွေပေးလိုက်မယ်ပေးလိုက်ပြီးတော့ဓာတ်မှန်ရိုက်မယ်ပေါ့ကျမတို့အနေနဲ့ TV တန်လျာရှိတယ်လို့ထင်ရတဲ့လူတိုင်းကိုဓာတ်မှန်ရိုက်ပေးမှာပါအဲ့လိုဓာတ်မရိုက်ပြီးတဲ့အခါကျဓာတ်မပြေရတခါတည်းပဲသူတို့ဒီစုံမှာပေါ့သူတို့ TV ယောဂလက္ခဏာရှိမရှိကျွန်တော်တို့တခါတည်းသိနိုင်ပါတယ်သိခဲ့ရဆိုလို့ရှိရင်ကျွန်တော်တို့ဒီကနေပြီးတော့ကျွန်တော်တို့ရဲ့ဓာတ်မရိုက်ဦးစီးဌာနကိုဒီလိုလိုခေါ်လိုက်ပါမယ်ခေါ်ပြီးတဲ့အခါကျတော့မတဆေးမတော့ရသေးတဲ့လူဆိုလို့ရှိရင်ဓာတ်ရိုက်ကြည့်ရှုအချိန်တိုနေကုထုံးနဲ့ကျွန်တော်တို့ TV စေးရနဲ့အခမဲ့ကုသပေးမှဖြစ်ပါတယ်ဒီလိုနည်းနဲ့ကျွန်တော်တို့ကကျွန်တော်တို့တိုင်ပြည်မှာရှိတဲ့ပြည်သူလူထုကို6ဆိုးသေးပါယောဂလို့ခေါ်တဲ့လူတိများတဲ့ TV ယောဂအနေပြီးတော့ကင်းစင်အောင်ပြီးကျွန်တော်တို့ဆောင်ရွက်နေကြတာဖြစ်ပါတယ်မြန်မာနိုင်ငံမှာလူပေါင်း3သိန်းခန့် TV ယောဂဖြစ်ပွားနေပြီးတစ်နှစ်လျင်လူပေါင်း9000ခန့်ဆေးရင်ပါ TV ယောဂဖြစ်ပွားနေကြောင်းနေစီမချားဆရာဝန်များအဖွဲ့ရဲ့စီးရင်တွေအရသိရပါတယ်ဆေးရင်ပါ TV ဝေဒနာရှင်တွေကိုထောက်ပံ့ရေးအတွက်ကမ္ဘာရန်မုံငွေအဖွဲ့က American Dollar 2.2 သန်းထောက်ပံ့ပေးထားတယ်လို့လည်းသိရပါဗျ။မြန်မာနိုင်ငံရဲ့ TV ယောဂဖြစ်ပွားမှုနှုန်းဟာဒေတာရင်းဖြစ်ပွားမှုနှုန်းထက်2ဆခန့်မြင့်မားနေပြီးကမ္ဘာဖြစ်ပွားမှုနှုန်းထက်3ဆခန့်မြင့်မားတယ်လို့သိရပါဗျ။